မင်္ဂလာပါကျွန်တော်ပြောခုပါကျွန်တော်ဒီနေ့တင်ပြမှာက Android application ထဲမှာအသုံးဝင်တဲ့ app တစ်ခု guitar လေးကျင်ဖို့ karaoke ဆိုဖို့ရန်အသုံးဝင်တဲ့ app တစ်ခုကိုတင်ပြမှာဖြစ်ပါတယ်အဆုံးထိကြည့်ပြီးပါဒီ application အကြောင်းပြောပြမယ်ဆိုရင် splithit ဆိုတဲ့ application ဖြစ်ပါတယ်အဲ့ဒီ splithit ကPlay Store ကနေ splithit လို့ရှာလိုက်ရင်တွေ့မှာပါ download လုပ်လည်းရပါတယ်အဲ့ဒီ application သုံးပြီးတော့ဘာတွေဖန်တီးလို့ရလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောပြပြီးမှဖြစ်ပါတယ်အဲ့ဒီထဲမှာကို splithit ဆိုတဲ့ application ကိုဖွင့်လိုက်တဲ့အခါကျတော့ဒီမှာ local sound ဆိုတဲ့ဟာပါမယ်အဲ့ဒီဟာကိုဖန်တီးခြင်းတဲ့တခြင်းမဟုတ်ရင်ကို drum guitar ချင်းဖို့မဟုတ်တခြင်းတော့ပေါ့နော်ပြန်ပြီးတော့လုပ်ခြင်းလဲဆိုရင်ခဏစောင်းရအလိုသူကတခြင်းတွေဖန်တီးနေတဲ့အချိန်မှာကိုကစောင်းနေရတယ်အဲ့မှာတခြင်းက10 minute 2 minute 3 minute လောက်ဆိုရင်ရပြီဒီနေရာမှာကျွန်တော်လုပ်ရမှာကအဆူရောအတန်ကိုဖြုတ်ချင်ရင်ဒီဟာကိုဆွဲချရမှာဖြစ်ပါတယ်ပြီးတော့piano တန်ကိုဖြုတ်ချင်ရင် piano ဂီတာတန်ကိုဖြုတ်ချင်ဂီတာအခုဒီ drum တန်လဲလာတယ်drum တန်နဲ့အဆူရောတန် piano တန်နဲ့အဆူရောတန်ရှင်းရှင်းလေးတော့မဟုတ်ဘူးနော်ဒါပေမဲ့ကိုလိုအပ်ရင်တုံးလို့ရတယ် music လေးကျင်းချင်ဖြစ်ဖြစ် karaoke ဆိုချင်ဖြစ်ဖြစ်တုံးလို့ရတယ်ဆိုတာပြောပြတာပါမမြဲသာနိုင်လေအနေတွေရင်ဆိုင်တွေတာမမေးရရင်တွေ karaoke ဆိုလို့ရရင်နော်